Buffalo ကလည်းကျွန်တော်တို့သုံးတုံးတယောက် YouTube မှာတရှိကြားဘူးလားမိဖွဲ့ဖို့နဲ့မရှောင်းတော့ဘူးတိုင်းတော့ပဲနေကိုချင်းတော်လို့မိဖွဲ့ကိုလည်းဖြဲပြီးပြီနိုင်ဝဝမော်လည်းမကြောက်တော့ဘူးအခုဆိုရည်အခွင့်အချိန်တိုင်းရဲ့အခါကောင်းကိုပြင်ဆင်ပေးတဲ့ဖျားရှင်ကြည်တို့ချီးမွမ်းတယ်ဒုတိယအနေနဲ့ကျွန်တော်ခုတော့ချိန်ပေးတဲ့အသင်းတော်လူကြီးပါစတာကပေါ့နော်အယောက်တိုင်းကိုမမ်ဘာအယောက်တိုင်းကိုကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်အခုဒီဇုတ်တုံဒီအသင်းတော်ပေါ့နော်အာကျွန်တော်ကျေးဇူးတင်စရာပြောအများကြီးရှိပါတယ်လို့အများကြီးရှိပါတယ်ဆိုတော့အိုက်ဇာနေကိုကျွန်တော်တို့ဒီအဓိကတော့ကွန်ကရစ်ဒီကျွန်တော်ဒီပမာပြီပြန်တော့ဒီတောင်ကောက်မှာကျွန်တော်နေတဲ့ချိန်မှာပေါ့နော်ကျွန်တော်ရဲ့ဂါဇန်တယောက်ကကျွန်တော်တို့ဒီ resort မှာဆုံးသွားတယ်တချို့လူတွေတတိကြလေမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီကနေ့ဝင်ငှားမဲ့တရားဒီဒေသနာကိုကျွန်တော်ဖတ်ပေးမယ်ဖတ်ပြီးတာနဲ့တခြင်းတပုတ်ကိုကျွန်တော်တို့နားဆင်ရမှာဖြစ်ပါတယ်လို့နော်ရွေးထားတဲ့ကြံချက်ကကျွန်တော်ရဲ့စိတ်ထဲမှာအမြဲတမ်းဖယားရှင်နှုတ်ဆိုပေးတဲ့ကြံချက်လည်းဖြစ်ပါတယ်လို့ရှင်မာသဲခရစ်ခရင်6အငယ်33 633မှာဘယ်လိုလဲဆိုရှင်တော့ငါဖြောင်းမချင်းနဲ့ဘာလဲဖျားသခင်နိုင်ငံတော်နဲ့ဖြောင်းမချင်းကိုရှေ့ဥစွာရှာကြတော့နောက်မှထိုအရာများကိုပေးလိမ့်မယ်ကိုရင်သူပထမစာဆောင်အခန်း1အငယ်18ကိုကျွန်တော်ဖတ်ခြင်းနဲ့လဝကားတိုင်းကိုတရားဒီမိုက်တော့တူတယ်ပါလေအချင်းကြီးဖြစ်တယ်အဲ့ဒါလေးဆရာပါအဲ့ဒါကိုရင်ဒီပထမဆုံးတော့ခိုင်း18မှာအကြောင်းမူကဆုံးရှုံးချင်းတို့ရောက်တော့တူတိုင်းလဝကားတိုင်းကိုတရားဒီမိုက်တော့တရားဖြစ်၏ကေရင်ချင်းတို့ရောက်တော့ငါတို့နိုင်ထိုတရားဒီတကိုးဖြစ်တယ်ဖတ်တော်တဲ့ကြံချက်ပေါ်မှာဖျက်ရှိကောင်းကြည့်ပေးပါစေအာမင်ကျွန်တော်တို့ဒီကနေ့ချက်သောညီကိုတွေရှိမှာပေါ့နော်ဝေငှခြင်းတယ်ကိုရင်တူတူတရားကိုရင်တူတူတရားတူတရားကိုရင်တူအခိုင်ငါဆက်ခွန်မှာပြောထားလဲဆိုတော့လူမီဒီကခရစ်တော်နိုင်တည်ရင်အသက်ပြည့်ဝင်တော့တရားဖြစ်တယ်လို့နော်ဒါလေးကိုကျွန်တော်နည်းနည်းပြောခြင်းတယ်ဆေကူလာဆန်တယ်ကျွန်တော်ပြောခြင်းတယ်နော်ငါတို့ဒီယုံကြည်သူဖြစ်၍ခရစ်တော်၌တည်ရင်ဇုတ်တော်နဲ့မရာတင်ညီကိုမော်တော်ဖျားမင်းအာမင်ဟာလေလုယာအာမင်ဒီနေ့ကောင်းတယ်လို့ပဲနော်ကောင်းတယ်ကောင်းတယ်ပါစတော်နေ့တဘောမကြောက်သေးဘူးနော်ဖယားခင်ကကောင်းမြတ်တယ်ဖယားခင်ကကောင်းမြတ်တယ်ဒီကနေ့ကျွန်တော်တို့ရဲ့ရှေ့အနာဂတ်ကိုတည်တဲ့ဖယားဖြစ်တယ်နော်လူရဲ့အတ္တသားဆိုတာကျွန်တော်တို့ပြောင်းလဲခြင်းရှိဖို့လိုတယ်။မိတ်ဆွေဒီကနေ့မပြောင်းလဲဘူးဆိုလို့ရှိတော့မတော်တဘူး။လက်ခံလား။ပြောင်းလဲဖို့လိုတယ်။မပြောင်းလဲဘူးဆိုလို့ရှိတော့မိတ်ဆွေဒီကနေ့အမေရိကန်ကိုရောက်လာတာဒါမှမရှိဘူး။ပြောင်းလဲဖို့လိုတယ်။အတ္တသားဆိုတာပြောင်းလဲခြင်းရှိဖို့လိုတယ်။ကျွန်တော်ခရစ်တော်မှာနေတယ်ဆိုလို့ရှိတော့ခရစ်တော်ရဲ့ပုံရိပ်ကံကိုကျွန်တော်ဆောင်းပြီးတော့ခရစ်တော်လိုနေပြီးတော့ပြောင်းလဲခြင်းအတ္တသားရှိဖို့လိုပါတယ်။ဒီကနေ့အမေရိကန်ကိုကျွန်တော်ရောက်လာတဲ့အခါမှာကျွန်တော်ဘဝကိုထူထောင်ဖို့အတွက်နေလအမျိုးမျိုးနဲ့ကျွန်တော်ရှာကြတယ်။နော်အလုပ်တွေစူးစမ်းဖတ်ဆန်းလုပ်တယ်။ဒီကနေ့ကျွန်တော်ဘုရားကိုဘေးချင်မယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကျမတို့ဒုက္ခရောက်နိုင်ပါတယ်လို့။ဘာပဲလို့လို့ကျွန်တော်ဘုရားကိုအမြဲတမ်းဥထိတ်ထားဖို့လုပ်တယ်။128ခုမြောက်သောဆန္ဒပိုင်ငယ်တက်မှာကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင်အိမ်ဆောက်တဲ့သူကိုဘုရားရှင်ကဒါဝိမင်းကြီးကျွန်တော်တို့ကိုပြောတယ်။
မိတ်ဆွေတွေကလည်းအိမ်ဆောက်တဲ့သူကဘုရားသခင်မဆောက်ဘူးဆိုလို့ရှိရင်ဆောက်တော့သူဘာလဲကျင်းနေပြီမိတ်ဆွေတွေကလည်းဘာပဲလို့လို့ခရစ်တော်မပါဘူးဆိုရင်မိတ်ဆွေတတားဘာမှအသိပြမရှိပါဘူးလို့နော်ကျွန်တော်ရဲ့ဂါဇန်ကရီဇော်မှာဆုံးနေလို့တရင်ကြတဲ့အခါမှာနော်ကျွန်တော်တို့လူမျိုးတွေကတော်တော်လေးကိုနေလာတယ်အခုကျွန်တော်အရွေဆိုလို့ရှိရင်ရန်ကုန်မှာ၄ယောက်ရှိတယ်ကြီးလို့ကြောင်း၄ယောက်စလုံးဒေါက်တာရတယ်တို့နော်အကောင်တော့လေးယောက်ရှိတယ်လေးယောက်စလုံးတော့တော်တော်တော့ကသူတို့ ਨੇ တွေ့တဲ့အခါမှာကျွန်တော်အရွေးပဲရှိကြတယ်ဒါပေမဲ့ကျွန်တော်တဲ့အသက်ကြီးတဲ့လူတွေကမရှိတော့ဘုရားတရားခေါ်သွားတယ်ကျွန်တော်တားစဉ်းစားတဲ့အခါမှာနော်တကယ်လေကျွန်တော်ရန်ကုန်မှာရှိတဲ့လူတွေကအကောင်လုံးကအမှုတော်ဆောင်ဖြစ်တယ်ဟာလေလုယာခရစ်တော်ခေါ်တော်မူခြင်းခံရတဲ့လူတွေကဒီအစိုးရဝန်ထမ်းတွေဖြစ်နေတယ်ဒီကနေ့ဘုရားတရားနဲ့ပွေတော်တဲ့အခါမှာဘုရားကကောင်းချီးပေးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်စိတ်ထဲမှာခံစားတယ်။နော်ဒီရီဇော်မှာကျွန်တော်တို့ညီကိုတွေနော်ကျုပ်တို့ညီကိုတွေကကောင်းကောင်းလေးသူ့ရဲ့ဇာပနာကိုလုပ်ပေးတယ်ဆိုတဲ့တင်ကြတဲ့အခါမှာကျွန်တော်အင်မတန်မှပဲကြေခွဲ့ဝင်နေတဲ့မြင့်ကြီးကကျွန်တော်အယံပဲပျော်သွားတယ်။ဒီကနေ့ကျွန်တော်တို့ဆွေမျိုးတွေမရှိတော့ညာလေးပဲအဲ့မှာကျွန်တော်တို့ကကိုစားခံကျုပ်တို့ညီကိုတွေရှိတယ်သူတို့ရှိတာပဲဆိုတော့ကျွန်တော်ဗာလဲကိုကိုနှစ်သိမ့်ပြီးတော့နေရန်ကုန်ရောက်တဲ့ခါမှဒီတင်းကိုကျွန်တော်ကြားတဲ့ခါမှာအာဘာဖြစ်ကျွန်တော်အမေရိကန်ရောက်ရင်စုတုံညီကိုတွေကလည်းကျွန်တော်အကျေစုတင်စကားကိုပြောမယ်တို့ကျွန်တော်စိတ်ထဲမှာလည်းရေမှန်ခံတယ်ရောက်လာတာနဲ့တချို့ညီကိုတွေကျွန်တော်အိမ်ကိုလာနေတယ်သူတို့လည်းကျွန်တော်ပြောကြတယ်ဆိုတော့ဆရာလည်းအထူးပဲဆရာမကုန်းကိုလည်းစေစုတင်တယ်သူလည်းမနေ့ကခေါ်တာနဲ့ချက်ချင်းဆရာပဲဝင်ငှားပါဆိုတော့ကျွန်တော်ပြေးတာလေဒါဖះသူ့ပုံမှာလေဒီမှာရှိတဲ့ပါစတာကစာပေါ်တော့အရောက်တိုင်းခင်ဗျားတို့ရဲ့စိတ်ထဲမှာဖះရှင်ကတူထီလို့အခုလို့ကျွန်တော်တို့ကအချိန်ပြေးတာနဲ့ကျေစွမ်းနေတင်ပါတယ်လို့ကျွန်တော်ရဲ့ဝမ်းသာတဲ့ဥစ္စာတော့ဒီကနေ့ဝင်နေတဲ့ဥစ္စာဒီမှာရှိတဲ့ညီကိုရဲ့မနာကိုတွေ့တဲ့အခါမှာခွာရပါတယ်လို့ကုညီတဲ့ဥစ္စာလည်းပဲကျွန်တော်တို့အနေနဲ့ဟာလာကျေစွတင်ပါတယ်ဆိုတဲ့စကားလောက်ကနေကျွန်တော်တို့မမတိုင်နေတဲ့အတွက်ကြောင့်ကျေစွတင်ပါတယ်ဆိုတဲ့တော့ပဲကျွန်တော်တို့ပြောနိုင်ပါတယ်လို့နှလုံးသားထဲမှာဖះရှင်ပြီးပါတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ဝါပရိညာနဲ့ခံခြင်းတယ်ဒီကနေ့ကျွန်တော်အားပေးချင်တာဗာလဲဆိုလို့ရှိရင်မိတ်ဆွေကျွန်တော်တက်တာပြောင်းလဲခြင်းရှိဖို့လိုတယ်နော်အခုနကျွန်တော်ဒီအလှူဝဲမခံခြင်းမှာဆရာဘကသူပြောသွားတယ်မြတ်မြတ်ကြည့်ရင်မြတ်မြတ်ကြည့်ရင်နေနေကြည့်ရင်မိတ်ဆွေနောက်ပတ်ကနေကျွန်တော်ပြောခြင်းတယ်ဒါမှလက်ညှိုးထောင်ပေးပါဖခင်တခင်ကျွန်တော်ကိုကူညီပါအလုပ်ပေးပါပတ်စံပေးပါဒါမှလုပ်ချင်တယ်ဆိုမှဖခင်တခင်ရှင်မအခုကြီးတောင်းမှုတဲ့လူရှိရင်တော့လက်ညှိုးထောင်ပေးပါမထောင်မထောင်လဲလို့လုံးဝမတောင်းမှုတဲ့လူဖြစ်မယ်ဟာလေလေလက်ချကျေးဇူးပေးနေတယ်တောင်းတယ်မလားကျွန်တော်တို့ဖခင်ကိုလိုတာတောင်းလားဟာလေလေခရစ်ယာန်မှကျွန်တော်တောင်းရမယ်ဟုတ်တယ်နော်ခရိယပိုင်ဖျက်တဲ့ကိုကျွန်တော်တောင်းရမယ်တောင်းသလားခရိယပိုင်ဖျက်တဲ့ကိုပေးရမယ်ပေးသလားဟာမပေးပါနဲ့တခုရှိတယ်ကျွန်တော်ပေးလားတော့ပေးရမယ်မိတ်ဆွေကျွန်တော်တို့ကဒီကနေ့ခရစ်တော်ကိုတောင်းတယ်ကိုယ်တော်ဒီကနေ့ကျွန်တော်မလေးရှားမှာနေတော့အိုကိုရောအမေရိကန်ကိုပို့ပေးပါအမေရိကန်ရောက်ရင်ကျွန်တော်တို့လုပ်မယ်အမေရိကန်ရဲ့ဖျားချောင်းဆောင်းမယ်အမေရိကန်ရဲ့အဖေမေတဲ့အိမ်ဆောင်းမယ်ဂတိပေးတယ်လူရှိလားအလကားရဲ့တယ်အလကားဆောင်းပေးနိုင်သလားဖျားချောင်းဆောင်းမယ်လို့ဖျားချောင်းတစ်ချက်ကိုအိုခဲနဲ့ကျွန်တော်ကာမယ်လို့ဆုတောင်းတယ်လူပဲကာသလားဟုတ်ကျွန်တော်တို့မြင့်ကြီးမြောက်ခွနဲ့လိုချင်တဲ့တတ်မဲ့ချင်းရှိတဲ့ခါမှာဘုရားတို့ကျွန်တော်တောင်းတယ်။ဘုရားတိကကျွန်တော်ကအပြေပေးတဲ့ခါမှာကျွန်တော်ဘာဖြစ်သွားလဲ။မေးသွားတယ်။ကျွန်တော်ပြောချင်တယ်။ဒီကနေ့ဘုရားရှင်မှာကျွန်တော်တို့ဆူတောင်းပြီးတော့ပေးထားတယ်။နော်ကတိတော်အတိုင်းကျွန်တော်လုပ်ထားတယ်ဆိုမိတ်ဆွေတို့ပါ။ဘုရားတိကကောင်းချီးပေးလိမ့်မယ်။ဟာလေလုယာ။နိုင်ငံတော်နဲ့ဖြောင့်မတ်ချင်းဆိုတဲ့ဇာတ်နော်။Seek ye first the kingdom of God. ဘုရားတခင်ရဲ့ဖြောင့်မတ်ခြင်းကိုပထမရှာပါလို့ကြံစည်တာကျွန်တော်တို့ကိုပြောတယ်။ကျွန်တ
ကျွန်တော်တို့ကဟာလားခရစ်တော်ကကျွန်တော်တို့ကိုဖျောက်မချင်ကိုပထမရှာပါတဲ့เนาะကျွန်တော်တို့ရှာတယ်လားဒါဆိုကျွန်တော်ခုနပြောတယ်ပြောင်းလဲခြင်းရှိဖို့လိုတယ်เนาะပြောင်းလဲခြင်းရှိဖို့မိတ်ဆွေမပြောင်းလဲဘူးဆိုလို့ရှိတော့မိတ်ဆွေတသားအင်မတန်မှာပဲဝန်းနေကြကောင်းသေးတယ်စိုက်ဒီတချင်ကိုစိုက်ဒီခွေကိုကြားဖို့လည်းရှိတာရှိတယ်ဥပမာเนาะတန်စီလေးပဲကျွန်တော်ပြောမယ်နာနာနာချိုးဆိုလို့ရ เนี่ยเราไล่โจนี่บ้านะจังหวะเนาะอาจจะลับซ้อมได้ใช่อะกูจะเอาไอ้ชิ้นก็ซูมเองแค่มีเดียวดิแค่มาฮิปฮอปเวลานี่ล่ะเอาล่ะฮิปฮอปเนี่ยเอาล่ะเรล่ะภาษาของกูเนาะตัวภาษาตุ๊ตาเนี่ยมิวสิกเซนเนี่ยจรตัวกองๆเลยตะบอกออกออกมาเสี่ยมากก็ร้องด่านี่สิบ้านานี่เว้ยเสี่ยมากก็หัวนี่ด่าเลยสรเอา ဖြစ်တဲ့ကောင်းဖြစ်နေတယ်ပြောင်းလဲခြင်းဆိုတာဒါပဲအခုဆရာကိုကိုမေးစီလိုက်သူကောင်းလဲသေးတယ်ဘာဖလိုကလည်းကျွန်တော်တို့စုတုံတယောက်ယူထုမှာတရှိကြဘူးလားမိဖွယ်ဖို့လည်းမရှောင်းတော့ဘူးတိုင်းတော်ပဲနေကိုချင်းတော့မိဖွယ်ဖို့လည်းဖြစ်ပြီပြီနိုင်ဝဝမို့လည်းမကြောက်တော့ဘူးခေတ်ကပြောင်းလဲ သူရဲ့ဥစ္စာကြီးလိုက်သူအများကြီးကြီးတယ်ပြောင်းလဲခြင်းကျွန်တော်တို့အသက်တာလေးပြောင်းလဲဖို့လုပ်တယ်နော်လူတွေကဟိုအဲ့လိုဆိုရမှာပါကဲတော့ကအဲ့လိုညင်လို့လည်းမရတော့ခရစ်တော်ကိုလက်ခံတဲ့ကိုရိုးရှင်ကကျွန်တော်ကျမလက်ခံပါတယ်ဆိုတော့ညင်နေနေတယ်လားညင်နေနေတယ်ဆိုတော့ကျွန်တော်ကြောက်တိုင်ပဲဟုတ်တယ်မလားဒါပဲလေကျွန်တော်တို့ဘုရားရှင်နှုတ်ကပတ်တော်ကိုနားလည်တဲ့ဘုလိုတယ်နော် ဖျားတဲ့ခင်တော့ကပတ်တော့နားလေတဲ့ဘုလိုတယ်ကျွန်တော်ဥပမာအနေနဲ့တခုပြောခြင်းတယ်ပါစတာမှာမြင့်တက်အောင်ရှိတယ်ယုံကြည်သူရဲ့လက်ထက်မှာရှိတဲ့အခါမှာခရစ်ကတစားပလာတွေကတန်ဖို့ရှိတယ်ဟာလေလုယာဒီပါစတာမှာမြင့်တက်အောင်ရှိတယ်သူကဒီမြင့်ကိုကောင်းကောင်းနဲ့ထိန်းထားတယ်ဒီပါစတာကတကယ်ယုံကြည်သူတယောက်ဖြစ်တယ်နော်ဒါကြောင့်သူရဲ့မြင့်ကိုသူကထိန်းလိုက်တယ် เนาะဘယ်လိုနဲ့ထိတ်နေဆိုလို့ရှိရင်တော့ဟာလေလုယာဆိုတဲ့ဒီမြင့်ကပါလေတော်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 တယ်ဟာလေလုယာဝင်လို့ပြန်ပြန်လေးပြည်တယ်အာမင်ဆိုလို့ရှိရင်ဒီမြင့်ကပါလေရှက်တယ်တဘောပေါ့ပြီနော်ဟာလေလုယာဆိုပါပြီလေအဲတော်တယ်မဟုတ်ပြည်တယ်လို့ပြောလိုက်ဟာလေလုယာဆိုပါပြီလေပြည်တယ်အေးပြည်တယ် အာမင်ဆိုလို့ရှိရင်တော့ဗာလဲရက်တယ်ဒီမြင့်ကပါစတာရဲ့ယုံကြည်သူရဲ့ထိတ်ချုပ်မှုအောက်မှာရှိတဲ့အခါမှာအင်မတန်မှာပဲသူ့ရဲ့တခင်စကားကိုနားခတ်တယ်ဒါပဲတနေ့မှာစီးပွားရေးတမန်တော်မှာလာပြီးတော့ပါစတာမှာရှိတဲ့မြင့်ကိုသူကကြီးတဲ့အခါမှာအင်မတန်မှာပဲသဘောကျတယ်ဟောပါစတာက ဟာလေလုယာဆိုတဲ့ဗာလဲပြီးရင်အာမင်ဆိုတဲ့ရှင်းတယ်တကယ်ဘုရားတဲ့ကိုကိုင်ဆိုင်တဲ့မြင့်ကျွန်တော်ဝေစီတယ်ပါစတာလို့တောင်းတယ်ပါစတာကဗာပြောလဲကျွန်တော်မရောက်နိုင်ဘူးကျွန်တော်တောင်းတဲ့နေရာတိုင်းမှာသူလည်းဆူတောင်းတယ်နော်ကိတ်တူရာတိုင်းကိုပို့ပေးတယ်ဒါကြောင့်မရောက်နိုင်ဘူးဒါပေမဲ့စီးပွားရေးတမန်က0တင်းတယ်ဒေါ်လာ1000 2000 3000 40005000တောင်းကြတော့ပါစတာလက်အာဒါဆိုတော့ ပြေးလိုက်တော့မယ်မောင်လေးကိုဒါပေမဲ့ကျွန်တော်မြင်ရဖရာတရားကိုခံဆက်တယ်လို့ခင်ဗျားလေးလုပ်ပေးပါဆူတောင်းပါဟာလေလုယာပြောပါနော်ဒါလို့ပြောရင်ခင်ဗျားအကျန်အစီတွေအောင်မိမယ်ဒီမြင့်ကလည်းခင်ဗျားအစကားကိုနားချောင်းမယ်ကျွန်တော်ဆွေရတဲ့ပြပါလဲဆိုလို့ရှိတော့ယုံကြည်သူဖြစ်တဲ့အခါမှာနော်ဘုရားတရားကိုကျွန်တော်တို့ဟလာတကယ်စိတ်ကတော့အကျွင်းမဲ့နိုင်တတ်ဖို့ခံယူတတ်ဖို့လိုတယ်ဒီစီးပွားရေ
但咩不把三个高我的听呢？西伯伊他妈来听要点看嘛？都要一斤啊，你别多嘞。但咩思考了哪条嘞？第二条咯，西伯伊他妈，哎，你我西伯罗爬了多嘞？哈，高来点呢？哈，阿西，哈利路亚，算你好听嘞。但咩地欧扎拉多啊，倒霉嘛嘞？哈，你嘞，再见呀，马皮罗。
Hallelujah ဆိုတာ ਨੇ ဒီမြတ်ပြည့်တယ်ဟောပြည့်တယ်ဒီတော့လောကီတရားကိုလောကီသူကိုဖခင်ကိုသူမသိဘူးလေဒါပေမဲ့ဒီကီမင်းကစီကောင်းတယ်အဲ့လိုပြောလို့သူရဲ့ဥစ္စာကစိတ်နှလုံးအကျင့်မဲ့ပြောတဲ့အတန်ကနေတင်ပေးတဲ့ဥစ္စာမဟုတ်တဲ့အတွက်ကြောင့်စိတ်နှလုံးအကျင့်မဲ့ပြောတဲ့အရာမဟုတ်တဲ့ကြောင့်သူရဲ့ဟလာတခဏတည်းလေခံစားမှုကိုဟလာကြိုရှင်စေတဲ့အတွက်ကြောင့်သူကအဲ့လိုပြောလိုက်တာပဲဘာဖြစ်လဲဟာဆိုတော့ဒီတောင်ကအရှိဆိုတာတမိုင်လောက်ရှိတယ်ဒါပေမဲ့တမိုင်ရှိတယ်လေတောင်ကကဘာကြီးရောက်သွားတယ်ဟာသူကပြောတာဟာလေလေးဆိုတဲ့မြင်ကဘာဖြစ်လဲပြည့်ပြည့်ဟိုလေးဘာဖြစ်လဲပြည့်ပြည့်အရန်ပြောတယ်ပြည့်တယ်ပြည့်တယ်တဝက်လောက်ရောက်တော့ကဘာရုပ်တွေ့နေပြီအာသူမသိတော့ဘလုံးလုံးရောက်မှမသိတော့ဘလုံးလုံးလုံးကဒီမင်းကတော့အားမဲ့မပြောတော့သူကပြေးပါလေကြာပါပဲတော့သူတိပြီဟာဟာလေလေးပြောပါလေသူကြောက်တိပြီအကဘာကြီးသူတွေ့နေပြီနောက်ဆုံးမှသူကြောက်လို့တော့ပါလေဩကျွန်တော်ပြောထားတဲ့ဥစ္စာဆူတောင်းတော့အစီပြင်မယ်ကိုတော့ဖခင်ခင်ကျမပဲကဆူတောင်းတော့မယ်အသက်ရှင်မှုရအောင်ဆူတောင်းတယ်အာမင်ဆိုတဲ့အခါမှာအိုက်ပြေကလေကဘာကြီးထိတ်တဲ့မှာရောက်တယ်အာမင်ဆိုတဲ့သူဘာဖြစ်လဲမြင်းကလေရက်တယ်အတိတ်ပြန်ပါလေသူကအတိတ်ပြန်ကိုမသိဘူးရက်တဲ့အခါသူဘာဖြစ်လဲအရန်ပြောလာအင်းလေးပြောဆိုရတဲ့အကြောင်းဟာလေလေးပြောလိုက်တော့ဘာဖြစ်လဲခုံးနေဘာဖြစ်လဲခုံးနေเออจันทร์เราตะตาเนี่ยไอ้หนูอภิโมยยิจิเนี่ยพญาเตยก็เลยจันทร์เราก้องซาบ่ด้วยพญาเตยก็เลยจันทร์เราด้วยหละขันซาบ่ดิซีบัวพี่ตะคู่พี่จันทร์เราต้องเนี่ยฉะนั้นจึงดีอาญาเนี่ยจันทร์เราก็ดุขะไปเลยมั้ยเนาะだจังนี้ก็เลยจันทร์เราผู่ชินในองค์ษาก็บาเลยฉะนั้นจึงเนาะผ่องมาจิพญาทခင်ก็บ้ามาบ่รู้ဒီကနေ့ကျွန်တော်ကျမရှင်းလေဘုရားတခင်လို့ရဘာမှမရှိဘူး तू ကတော့ဗာလဲပထမဆုံးဖြောင်းမခြင်းကိုဗာလဲရှာပါလို့ပေါ်ပြောတယ်ကျွန်တော်ကဖြောင်းမခြင်းကိုဘုရားတရားပြောတယ်ဖြောင်းမခြင်းကိုရှင်းဥစွာရှာပါရှင်းဥစွာပြောတယ်နော်ဖြောင်းမခြင်းကိုရှာပါဆိုတဲ့အပြင်ရှင်းဥစွာရှင်းဥစွာဆိုတော့ဗာလဲပထမနေရာမှာမဟုတ်ဘူးလားဆိုတော့ကျွန်တော်ကဖြောင်းမခြင်းကိုရှင်းဥစွာမရှာဘဲနဲ့ဗာကိုပထမရှာတယ်ဟာသူရကိုယ်ရဲ့ဟာလားတက်မဲ့ခြင်းကိုပထမရှာတယ်။အဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကဘုရားသခင်နဲ့ဝဲကွာသွားတယ်။ကျွန်တော်တရှင်တို့ကဇုတ်တုံဒီဇက်စစ်စီကိုကြည့်ပြီးတော့ကျွန်တော်တော်တော်လေးထင်သေးတယ်။ဒါပေမဲ့ဒီနေ့လည်းကျွန်တော်ထင်ကြည့်တော့ပြီဗျာ။အာမင်။ဟာလေလုယာ။အာမင်။ပါစာကိုကြည့်တော့ကောင်းနေထောင်တော့တယ်လို့ဆရာမိုင်တော့ကတော့အချိန်ကကောက်နိုင်တယ်ဗျာ။အခုတော့ကောက်မနိုင်နိုင်တော့ဘူး။ဆရာပါလေအဲ့လိုပုံစံဖြစ်နေတယ်ဟာတကယ်ပဲဟုတ်တယ်ဘုရားတရားတော်ကအတင်းတော်တော်လက်တုံးပြူတယ်နော်အခုတော့ channel ပြောတော့တယ်ဗာလဲအစိုးကျအာမျိုးကြီးဟာမျိုးကြီးလက်ရှိပြီဗျာနော်ကျွန်တော်သူ့ကိုကြီးလိုက်တော့အာခံသူ့မတော်ပဲနော်အဲ့ဒီလိုတော့တိတ်သူ့ကိုကြီးတာနဲ့အတန်ကတော့ကောင်းမှာမဟုတ်ဘူးအဲကိုကိုချင်တာဘောတော့ဟာဆိုလိုက်တော့ညိုကြည့်ရပါအရှုံးပေးပါဗျာနော်ကျွန်တော်သူ့ကိုပမာပြခေါ်ပြီးတော့စုလေပြရမှာခြာပြအခုနောက်တစ်ချက်ကိုပြဆိုလိုက်စမ်းတယ်ဆိုခိုင်းလို့ကတော့ကျွန်တော်မြင်ပြီးသားစုလေပြရမှာတောင်းနေတဲ့ကားရယ်အကောလို့ကြည့်ပြီးတော့အကောလို့ accident ဖြစ်ကုန်ပါသူ့ကိုကြည့်တော့လို့ဘုရားသခင်ကလည်းကျွန်တော်တို့ကိုချီးမြှောက်တဲ့ခါမှာအဲ့လိုပဲအတန်ကောင်းတယ်လေကျွန်တော်ထွက်လာတယ်နော်အခုနဲ့တမိငယ်တမိငယ်လေးပေါ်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 နော်ပေါ်ပေါ်ဆိုလို့ရှိရောကတချင်တော့ကသူအဲ့လောက်တိတချင်ဆိုတတ်ပဲလို့လည်းမထင်ခင်ဘောဒီနေ့ဆိုပါပဲအာကျွန်တော်ဗာလဲဒီဖက်ကမျူစစ်ကလည်းကောင်းသလားပြင်းနေတယ်နော်ချစ်ဆက်ပေါ်လို့ရှေ့မှာကျွန်တော်ထိုင်နေတကားတော့ဟုတ်တယ်နော်ဘုရားတခင်ကကျွန်တော်တို့ကိုချီးမြှောက်တဲ့အခါမှာနော်ကျွန်တော်တို့မထင်မှတ်တဲ့အရာကနေဒီလိုဖြစ်သွားတယ်เนาะအတင်းတော်မှာအသင်းဆိုတတ်တဲ့လူတွေလူတွေပဲအများကြီးပေါ်လာတယ်ဆရာဆံမတွေเนาะပေါ်လာတယ်ဖခင်ရဲ့ခြေစလို့ချီးမွမ်းဖို့ပဲလုပ်တယ်မိတ်ဆွေတွေကလည်းအဲကြောင့်ရှင်ပေါ်လာပြောတယ်အရာရာတိုင်းမှာခြေစလို့ချီးမွမ်းပါဒါဟာလေလေဟာကျွန်တော်တို့ခြေစလို့ချီးမွမ်းတယ်တော့လူဖြစ်ဖို့လုပ်တယ်ဒီကနေ့ဖခင်တကယ်အမြဲတမ်းတောင်းတဲ့လူမဟုတ်ဘူးလေဖခင်တကယ်ကိုအမြဲတမ်းချီးမွမ်းတယ်လေလူအမြဲတမ်းပေးတယ်လေလူဖြစ်ဖို့လုပ်တယ်ဟာလေလေဟာဘာဖြစ်လို့ကျွန်တော်တို့ကတောင်းနေတာလဲမိတ်ဆွေတွေကလည်းမလေးရှားမှာနေတော့က
ควาบาจรุณีตรงกะพะยาโกตองบะปิดินเนดินเนี่ยปู่ซองบะปิบาโลยะคุติตองเนราเดตองเนเดราเดลอบาบะจีเดพะยาจรุณีโกย้ายเดปี้เนยโตตุพะยาฮาเลลูยาดาจองนออัปปะมารอจรุณีโรเซโบตะโบวะรอ2000ลอร่านิชิชิเมเดเนปี้เนยโตตุผิดโบโลเดဟုတ်တယ်မလားကျွန်တော်တို့ပြရမယ်ဒါကြောင့်ကျမ်းစာကပြောတယ်များများကျေလို့သူတွေပြပြရမယ်နေနေချင်းနေနေရမယ်တခါတည်းကျွန်တော်တို့တော့စေဒီအလှူဝေခံတဲ့ခါမှာပြဿနာတက်တယ်ဗျာတချို့တော့ယုံကြည်သူတွေတော်တော်များများတက်ပြဿနာတက်တယ်တက်တယ်ဟုတ်လားအေးတချစ်တဲ့ကိုချာတာကျန်တချစ်တဲ့ကလည်းငါပဲခဏခဏထွက်နေရတယ်ကျွန်တော်မလိုဘူးစမတို့လည်းပုံလားအပေါ်လို့မရဘူးဟိုးပဲရှိနေကျွန်တော်နှိုက်ပလိုက်တယ်ငါချစ်တဲ့ရှိနေနေရှောက်ထားတယ်အဲမေဆွေဒီကနေ့ဖခင်ကိုလည်းစိတ်ခေါ်ပါအာမင်ဖခင်ပြီးတယ်ဆိုတော့သူပါဟာလေလုယာကောင်းကြည့်ရမယ်မျက်မျက်စိုက်လိုက်ပါမျက်မျက်ရိမ့်သိမ့်တယ်အခုကျွန်တော်တို့ကပါရောပါရောရှိတာတော့မသိဘူးเนาะအဲပါရောပါရောဆိုတော့အေးစစ်ကိုကသူ့အတွက်သူမသိဘူးဒါပေမဲ့ကျွန်တော်တို့အဖေမှာနာမည်ကြီးနေတာနာမည်ကြီးနေတာเนาะသူကတော့သူ့အတွက်သူမသိဘူးအခုပဲသိရင်ကြီးလိမ့်မယ်ကျွန်တော်ညီမပြက်ခဒင်းကတ်ထားတယ်ဗျဖြစ်ချင်တော့ April ပြက်ခဒင်းမှာပါတဲ့ပေါ်တဲ့မိန်းကလေးချိုးချိုးလေးဘာဖလိုအဖြစ်နေနေဟာလူရက်လာတယ်ဟင်တပါရွေးရေးစားပဲသူအစ်ကြီးမသိပါတော့ဟာငါမသိပါလားလို့ဘိုးဘလို့လဲပြရနိုင်လဲဟာပါရောနေနေတော့မဟုတ်ဘူးတော့သူရဲ့သူကမသိပဲမသူရဲ့ပြက်ခရိုင်မှာသူပြက်ခရိုင်ရဲ့ဘာလဲပုံအဖြစ်သူကနာမည်ကြီးနေတယ်လောရောမှာဟာလေလေယာကောင်းကြီးမိတ်ဆွေကျွန်တော်ပြောချင်တယ်ဖခင်တခင်ကကျွန်တော်တို့ကိုကောင်းကြီးပေးတဲ့ခါမှာလေကိုယ့်ကိုယ်ကိုမသိဘူးမသိသူညာလဲတခြားလူလည်းသိတယ်ဖခင်ရှင်ကောင်းကြီးအဲ့လိုလာတယ်ဒီကနေ့စုံတုံချစ်တော်ညီကိုတွေတော့ဒီမှာတစီတလုံးနဲ့ဖခင်ရှင်တို့ကပတ်တော့ချီးမွမ်းနေဆိုတာလေဒီကနေ့ကျွန်တော်ကတော့ပမာပြီးရောက်သွားပြီဆိုတော့ကျွန်တော်မရာဖယ်လိုရှစ်မှာရောက်ပြီဆိုတော့တော်ရလေးခံစားတယ်ကျွန်တော်မိပါတယ်စုံတုံမိပါတယ်ဒီကနေ့ဒီမှာလာပြီးတော့ဒီမှာကျွန်တော်တို့အခုနားလို့ဟလားကျေးဇူးတော်ချီးမွမ်းတဲ့အတန်ကိုနားထောင်ကြည့်တို့မေ့ရကြမယ်။ဒါတပိတွေနော်အမေရိကန်မှာဒီလောက်ထိဖျားတရားကိုချီးမွမ်းပါလားဆိုပြီးတော့ဒီကနေ့ကျွန်တော်ပြောလိုက်ချင်းအတ္တတရှိဖို့လိုတယ်ဆိုတဲ့အခါမှာနော်ခရစ်တော်ကကျွန်တော်ပြောတယ်ဟုတ်လားခရစ်တော်ကသူ့သူပါအာရှင်ဖို့လို့ပါပြောတယ်ဆိုလို့ရှိတော့ငါဒီတဲ့ဒီကနေ့ကအသက်ရှင်တာတွေကရှင်တာမဟုတ်ဘဲနဲ့ခရစ်တော်ကကျွန်တော်ရှင်မှာကျွန်တော်အထက်မှာသက်ရှင်တယ်တဲ့ဟာလေလုယာကျွန်တော်အတက်မှာခရစ်တော်အသက်ရှင်ဖို့လုပ်တယ်။မိတ်ဆွေတွေကလည်းခရစ်တော်အသက်မရှင်ဘူးဆိုလို့ရှိရင်ကျွန်တော်ကျွန်မတို့ဟာဘာမှမပါလား။ကျွန်တော်တခုမေးချင်တယ်။တတိယကလည်းခရစ်ယာန်ရှိလား။တတိယကလည်းမာပဲစိတ်နှလုံးကဖခင်ကြောင့်တော့တွားမယ်ဆိုတဲ့စာပို့ပြီးတော့ကျန်တဲ့ထဲမှာမရှိဘူးနဲ့တတိယကလည်းမာပဲဖခင်ကြောင့်တွားမယ်တတိယကလည်းခရစ်ယာန်ပဲရှိလား။ရှိသလား။ဟုတ်တယ်ကျွန်တော်တော့ယုံတယ်ဒီစုတော့မတော်ရှိမှာမဟုတ်အကောင်လုံးကယုံကြည်ချက်အပြည့်ဟောတယ်လားတွေဟာလေလေဟာဖခင်တဲ့ကိုစိတ်လို့အကျွေးမဲ့ကိုကင်းတယ်ဒီကနေ့ကျွန်တော်တက်တာကိုကျွန်တော်ကြည့်တဲ့အခါမှာလေတခါလေဖခင်တကယ်အရန်ကိုဝင်နေတယ်ရှင်ဘုလို့ပြောတယ်ငါဒီဟာလားဒီကနေ့အသက်မရှင်ဘူးတဲ့ခရစ်တော်ကအသက်ရှင်တယ်လို့ပြောတယ်ကျွန်တော်လေးလေဒီအတွက်မှာစိတ်လုံးတဲ့မှာအမြင့်တဲ့တူတည်ချက်ကျွန်တော်ခံရတယ်တို့ဒီချက်ခံရတဲ့ခါမှာလေတခါလေကျွန်တော်ဆူတောင်းတယ်။အိုးကိုရောကျွန်တော်ဖခင်ကြီးကပုံပုံဆက်ကတဲ့ခါမှာပုံပုံပြဿနာလာတယ်။ဖခင်ကြီးကပုံပုံဆူတောင်းလာတဲ့ခါမှာပုံပုံတော့အလားစုံစမ်းခြင်းတွေဝင်လာတယ်။မိတ်ဆွေဒီစုံစမ်းခြင်းကိုကျွန်တော်ခံနိုင်ရင်ရှိဖို့တဲ့နောက်ကပတ်တရားကကျွန်တော်ခေါ်ပေးတယ်။ဟာလေလုယာ။ဆန္ဒနဲ့ဆက်တော့မှာဖခင်ရှင်ဒီငါဤတိုးထင်းဖြစ်တော်မူ၏။ဟာလေလုယာ။ကျွန်တော်မကြောက်တော့ဘူးကျွန်တော်ဘာဖဲလို့လို့ကျွန်တော်ဘာမှမကြောက်တော့ဘူးစုံစမ်းကြည့်မဲ့လားလားဒီကနေ့ကျွန်တော်ခံနိုင်ရှိပြီရှင်မသက်ခရစ်မခရီးလေးမှာကျွန်တော်ဘာတွေ့ရလဲဆိုရင်တော့ခရစ်တော်ကသူ့ရဲ့နိုင်ငံတော်ခြေပြန့်ဖို့အတွက်ကိုတရားမောခင်မှာသူစုံစမ်းခြင်းတွေ့လားတွေ့လား
ဘယ်နှချိန်လဲ3ချိန်တော်တယ်ဟုတ်တယ်ခရစ်တော်ဆုံးစေခြင်း3ချိန်တွေ့ဒီကြောက်အာမုံဖြစ်စေလို့ဖြစ်စေတော့တို့ဆာရန်ကသူ့ကိုသွေးဆောင်တဲ့အခါမှာအဲ့ဒီမှာခရစ်တော်ကဘာဖြစ်လဲဆိုရှင်သူဟာအင်မတန်တွန်းနေပြီတော့ဟာလားအင်မတန်မှာပဲသူကပြန်မှန်းပြီးတော့နော်ဆာလောင်ဘုတ်တဲ့တဲ့အချိန်မှာဆာရန်ကသူ့ရှိမှာလာတယ်ဆာရန်သူ့ရှိမှာလာတော့ဘာပြောလဲဆိုလို့ရှိတော့ဤမုံကိုဤကြောက်အာမုံဖြစ်စေလို့တို့သူကဆာရန်ကခရစ်တော်ကိုသွေးဆောင်တယ်အဲ့ဒီမှာခရစ်တော်ကဘာပြောလဲခရစ်တော်ကတကူရှိတဲ့ဘုရားဖြစ်တယ်နော်။ तू ကတတ်နိုင်တယ်၊လုပ်နိုင်တယ်ဟုတ်တယ်မလား။ तू မှာတကူရှိတယ်။ဒါပေမဲ့ခရစ်တော်ကဘာပြောလဲ။ तू ရဲ့တကူကိုမတုံဘူး။ကျမ်းစာနဲ့ပဲတုံတယ်။တခါတည်းကကျွန်တော်ရဲ့အသက်တာမှာလည်းပဲနော်။မာမနာကလေးတွေကျွန်တော်ရှိနိုင်တယ်။ဟုတ်တယ်မလား။လူသားဖြစ်တဲ့အခါမှာကျွန်တော်တို့ကလူတယောက်ကဟာလား။လူတယောက်ကလက်ညှိုးထိုးခြင်းမကောင်းမကြံပြိုခြင်းကျွန်တော်ခံနိုင်တာမခံနိုင်ဘူးတော့မခံနိုင်ဘူးကျွန်တော်တို့ရှိတဲ့ခေါင်းအပလားဒါမို့တော့ဟလားတခုခုနဲ့ကျွန်တော်တို့ကလုံသွားပါမယ်ဒါကျွန်တော်လူတို့ရဲ့တဘာဝဒါပဲခရစ်တော်ကတည်းကဘလို့နဲ့ခုခံလဲဆိုလို့ရှိရင်တော့အချင်းစာတန်ငါတော့ဆုံလို့လို့ပြောတယ်ကျမ်းစာလာတီကဟာလေလုယာတမန်ကျမ်းစာနဲ့ခရစ်တော်ကပြန်သူရဲ့တကောနဲ့တော့မပြန်မိတ်ဆွေဒီခရစ်တော်ကဘုရားကနှုတ်ပတ်တော်တရားကကျွန်တော်တို့ကိုပြောထားတယ်။သူ့ရဲ့နိုင်ငံတော်ခရီးကိုအဆုံးထိရောက်နိုင်ဖို့ဒီကနေ့ကျွန်တော်တို့ကျမတို့မျိုးလေးတဲ့ပန်းနဲ့အဆုံးကိုရောက်နိုင်ဖို့အတွက်ပထမကျွန်တော်တင်ကြဖို့လိုတယ်။ဟာလေလုယာ။ကျွန်တော်တင်ကြလိုက်ကြလား။လူတယောက်ကနေနေလာထိပြီဆိုလို့ရှိတော့အာကျွန်တော်လူတွေကတော့မလွယ်ဘူးလို့တင်ကြဖို့ကနေနေတာတာတာအဲ့ဒီနဲ့ဘလာကောင်းတဲ့လူဆိုငါတို့ကိုထိုးပလိုက်ပါဖောင်းဆိုကျွန်တော်ဘုရားသခင်ကတည်းကကျွန်တော်တို့ပြောတဲ့အခါမှာလေသူ့ရဲ့နိုင်ငံတော်နဲ့ဖြောင်းပခြင်းဆိုတဲ့ဥစ္စာလက်ခီကိုပြောတဲ့အခါမှာဒီလက်အမျိုးတမန်တရားကျွန်တော်တို့ကိုပြောထားတယ်မိတ်ဆွေကောင်းကင်နိုင်ငံကိုတခိုးအနေနဲ့ကျွန်တော်တော်လို့မရအောင်ကောင်းကင်နိုင်ငံကိုကျွန်တော်အဖြစ်သားအနေနဲ့တော်လို့မရအောင်ကောင်းကင်နိုင်ငံကိုကျွန်တော်တို့ကဟာလားခေါင်းအပလာတွေပြရပြီးတော့ရှိတဲ့စီစဉ်နဲ့ကျွန်တော်တော်လို့မရဘူးကောင်းကင်နိုင်ငံကိုရောက်ဖို့ကပါလေတလန်းလေးပဲရှိတယ်ခရစ်တော်အဖြစ်ယေရှုအဖြစ်ပေးရှင်တွေကလည်းနေချတော့အတ္တမရှိဘူးဆိုလို့ရှိရင်ကျွန်တော်ဘာခရစ်တော်နဲ့ကျွန်တော်ထိတွေ့နိုင်မှာမဟုတ်ဘူးလူသားအပေါင်းတို့အခုနကျွန်တော်ဒီတဘာပတဲ့ပြောတယ်လာရှင်လာဝတ်မြောက်နဲ့ရှိကြတော့ဟုတ်တယ်မလားကျွန်တော်အပြည့်နဲ့ဝတ်မြောက်ဖို့လိုတယ်ပထမကိုရီဟိုကိုရီလို့စာဆောင်ခင်းဒီ18မှာကျွန်တော်ခုနဖတ်သွားတယ်။ရှင်ပေါ်လို့ကကားတဲ့တရားကြောင့်ကိုသူကတစ်မျိုးနဲ့ပြောသွားတယ်။ဒီနေ့ကားတိုင်းဆိုတာကျွန်တော်တို့သိပါတယ်နော်။ကားတိုင်းဆိုတာကဘာလဲ။ဒီနေ့ကားတိုင်းဆိုတာလူတွေမကောင်းတဲ့လူတွေတခိုးတများဓမြတွေနော်။တတ်တဲ့နေရာဖြစ်တယ်အဲ့ဒီနေရာမှာပဲကားတိုင်းကိုဒါလားလဝကားတိုင်းတော့ဗောအသေးခံတယ်ခင်ဗျာအဲ့လိုကားတိုင်းဒီကားတိုင်းဆိုတာနမိတ်မကောင်းတဲ့နေရာနမိတ်မကောင်းတဲ့အရာဖြစ်တယ်နော်ဒီကားတိုင်းကိုဟလာခရစ်တော်ကအပြစ်မရှိဘဲနဲ့အဲ့လဝကားတိုင်းမှာကျွန်တော်တက်တည်ခံသွားတယ်ဟာလေလုယာအာမင်ရှင်ပေါ်ရပဲထိုကားတိုင်းကိုတည်တော်သူဒီထိုကားတိုင်းကိုယုံကြည်တော်သူဒီဟာလေလုယာကျွန်တော်လက်တကောလို့ပြောတယ်ဒီကနေ့ကျွန်တော်တို့ဒီကားတိုင်းကိုမသိတဲ့လူတွေအတွက်ကတော့ဒီကားတိုင်းကိုတရားဒီကျွန်တော်တက်ပါပြီလေ။မိုက်ပေးသွားရတယ်။မိုက်တော့တရားလို့ပြောတယ်နော်။မိတ်ဆွေဒီကနေ့ဒီကားတိုင်းအကြောင်းကိုမသိဘူးဆိုရင်ကျွန်တော်ကမလုံမိုက်ပဲ။ခရစ်တော်နဲ့တွေ့ပြီးခရစ်တော်ကိုတည်တယ်ဆိုလို့ရှိရင်တော့ကျွန်တော်တက်တကူဖြစ်တယ်။ကောင်းကင်နိုင်ငံရောက်ဖို့ကတကူကကျွန်တော်တို့မှာဖျားကပေးထားတယ်။ဒီအရာကိုဖျားရှင်ကကျွန်တော်ကိုနိုင်ပေးထားတယ်ရှင်ဘုရား။ဒီကနေ့တမန်ကျမ်းစာကိုကျွန်တော်တို့ဒီ Genesis ကပ္ပဝုကျမ်းကနေကျွန်တော်တို့ဒီဗျာဒိတ်ကြီးကိုကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိတော့ဘယ်လိုမဆိုခရစ်တော်နဲ့ပြောင်းလဲတဲ့အခါမှာပြောင်းလဲခြင်းရှိတယ်။ Hallelujah
မပြောင်းလဲတဲ့လူဖြစ်ရှိနေလက်ညှိုးထိုးပေးစီပါဒီစာအုပ်မှာဒါကြောင့်ဒီကျမ်းစာထဲမှာခရစ်တော်နဲ့ဖခင်နဲ့တွေ့နေဆိုလို့ရှိတော့နာမည်ပြောင်းရင်ပြောင်းမယ်ဟာလေလုယာလူရဲ့ယုံကြည်ခြင်းကိုပြောင်းရင်ပြောင်းမယ်မပြောင်းလဲတဲ့လူမရှိဘူးကျွန်တော်အာဗြဟံလေအာဗြဟံကနေအာဗြဟံပြောင်းတယ်ရှောလူကနေပေါ်လူပြောင်းတယ်ကျမ်းစာမှာအကုန်လုံးပြောင်းလဲခြင်းရှိတယ်ကျွန်တော်တို့ခရစ်တော်ကိုယုံကြည်တယ်ဆိုတော့မိမိရဲ့တက်တာပြောင်းလဲခြင်းမရှိဘူးဆိုလို့ရှိတော့ဒီကနေ့ကျွန်တော်ကျမတို့ကခရစ်တော်ကိုယုံကြည်သူမဟုတ်သေးဘူးဆရာတပါးကျွန်တော်တို့ကိုပြောတယ်ခရစ်တော်ကိုယုံကြည်တယ်တဲ့ကျွန်တော်တို့ဖက်ပါကဟာလာနှစ်ချက်ခံတယ်ဆိုတာအသက်17နှစ်မှာကျွန်တော်နှစ်ချက်ခံတယ်ဟုတ်တယ်မလား17နှစ်မှာနှစ်ချက်ခံတယ်ဒါပေဘက်တီဇမ်ဆိုတဲ့တေပေကပါလဲဆိုလို့ရှိတော့နှစ်ချက်ဆိုတဲ့တေပေကငါဒီကျွန်တော်ကျမဒီခရစ်တော်နဲ့အတူတည်ပြီးတော့သူနဲ့အတူပြန်လဲရှင်ပြန်ထမြောက်တယ်ဆိုတာပြောတယ်ဟာလေလုယာနှစ်ချက်ခံတယ်ဆိုတာဒါပဲနော်နှစ်ချင်းရဲ့အတိတ်ပြတာပဲဘက်တီဇမ်ဆိုတာအတိတ်ပြပါပဲခင်တော်လည်းကျွန်တော်အတူတည်တယ်သွေးလေးမှာပြန်မဲ့ရှင်ပြန်ထမြောက်တယ်ဆိုမှကျွန်တော်ရေတစ်ချက်ကိုခံတယ်ရေတစ်ချက်ကိုခံတယ်ဒါကိုနှစ်ချင်းလို့ကျွန်တော်ခေါ်တယ်အပေါ်ချိုးနေတယ်ဒါပေမဲ့ကျွန်တော်တို့မရမှာအသက်7နှစ်မှာကျွန်တော်နှစ်ချက်ခံလိုက်တယ်မိတ်ဆွေကျွန်တော်အသက်7နှစ်မှာခရစ်တော်ကိုကျွန်တော်သိခြင်းမှာသိမြင်ခရစ်တော်ဒီငါအတွက်အသက်ခံတယ်ဆိုတာသိခြင်းမှာသိမြင်နော်ဒါပေမဲ့မိတ်ဆွေဒီအရာဒီစစ်ပါတော့နှစ်ချက်ခံခြင်းမဟုတ်နှစ်ချက်ခံတယ်ဆိုတာခရစ်တော်ကငါအတွက်တေးပြီးရှင်ပြန်ထမ်းပြောက်တယ်ဆိုတာကိုစိတ်လုံးချင်းပဲကိုယ်တော်ကိုလက်ခံတယ်ဆိုရှင်တော့ကျွန်တော်နှစ်ချက်ခံဖို့လိုတယ်ရှင်ယောဟန်ခရစ်ဝင်ခိုင်းတအငယ်ဆက်ခေါ်မှာဗာပြောထားတယ်ဆိုလို့ရှင်တော့ The law was given to Moses နော် lawပညတ်တော်ပညတ်တော်ဟာဆိုလို့ရှိတော့တမဟောင်းမှာပညတ်တော်ဒီမောရှိစမှာဖခင်ပေးထားတယ် but in the time of new testament ဒါမဲ့တမကြတော့ grace was given through Jesus Christ เนาะတမဟောင်းမှာကျွန်တော်တို့ပရိညင်ကိုပရိညင်เนาะပညတ်တော်ကိုမောမောရှိရှင်မှာဖခင်ကပေးထားတယ်တိုးတိုးရလဲဓမ္မသစ်မှာကျွန်တော်တို့ဒီပညတ်တော်တွေမရှိတော့ဟာလေလုယာယေရှုခရစ်ရဲ့ဂျေဇူးအဖြစ်ကျမ်းစာမှာပြောတယ် by his grace ဂျေဇူးအဖြစ်ကျွန်တော်ဒီကနေ့ခံစားမှရှိတယ်ပညတ်တော်မရှိတော့မိတ်ဆွေခရစ်တော်ကိုလက်ခံတယ်ဆိုလို့ရှိတော့လက်ခံတဲ့နေ့မှာမိတ်ဆွေဒီကနေ့ဗောက်တိဇံခံလို့ရတယ်တော့ဒါလည်းကျွန်တော်အားကြတယ်ကျွန်တော်တို့အခုမရန်နေမှာတော်လေးကိုအခုပြဿနာတတဲလို့ပြောတယ်ကျွန်တော်တို့မရန်တဲ့ခံယူတာကအသက်7နှစ်မှာပါတီဇက်ခံတယ်ကိုတော်ကိုလက်ခံလားမခံလားမသိလားမသိလားမသိဘူးဒါပေမဲ့ပြီးသွားပြီမိတ်ဆွေဒီကနေ့ကျွန်တော်တို့ခရစ်တော်ကိုယုံကြည်တယ်ဆိုလို့ရှိရင်ပါတီဇက်ခံတယ်ဆိုတာယေရှုတဲ့သူတေးပြီးရှင်ပြန်ထမ်းပြောက်တယ်လက်ခံတဲ့အခါမှာကျွန်တော်ပါတီဇက်ခံလို့ဒါဟာလေလုယာခရစ်တော်ကိုယုံကြည်တယ်ဆိုတာဒါပါပဲမိတ်ဆွေဒီကနေ့ခရစ်တော်ကိုယုံကြည်တယ်ဆိုမှမိမိရဲ့အတ္တပြောင်းလဲခြင်းမရှိဘူးဆိုလို့ရှိတော့ကျွန်တော်တို့မပြောင်းလဲဘူးပဲကျွန်တော်မယုံကြည်သေးဘူးတော့တရှိမှရှိရင်တော်မယ်အရာများငါမတော်တော့ဘူးတော်မယ်အရာများငါမတော်တော့ဘူးတော်မယ်အရာများငါမတော်တော့ဘူးကျွန်တော်တရှိမှဆိုရင်လေကျွန်တော်တွားနေကြတဲ့နေရာတွေမကောင်းတဲ့နေရာတွေမတော်တော့ဘူးကျွန်တော်တောက်နေကြတဲ့နေရာတွေမတော်တော့ဘူးမတော်တော့ဘူးခက်ကပြောင်းလဲတယ်ကျွန်တော်ဟာလာဇုတ်တုံမှာလည်းရှိပါမယ်เนาะဇုတ်တုံနေမှာလည်းရှိပါမယ်ကျွန်တော်မှာမှာလည်းရှိတယ်တခါလေကျွန်တော်တောင်ပေါ်စားတယ်เนาะဂီတာတစ်လုံးကိုဟာလာကိုက်ပြီးတော့တော့ဇုတ်တုံနေမှာတော့ဒီလက်တက်လေးကိုတုံလာတော့မသိဘူးကိရောမှာမှာတော့တုံနေတယ်အေခိကိုနှိပ်ပြီးတော့တင်းတော့ဖီးလို့စားရှိလားတော့ပါညာလာပြညာမှာအော်လာပြညာမှာလာရတာကျွန်တော်ဟာလာဒီဂီတာကိုပိုက်ပြီးတော့ကျန်တော့ကျန်တော့ဒီဘရောဟာတရှိဆိုတာနောက်တော့ဆိုတော့ဘယ်မှာရှိလားမသိဘူးဟိုတော့ကတော့ရှိတယ်เนาะကျွန်တော်ထင်းတယ်ဆရာပါစတာတို့ဒီဆရာမတို့အပြောတော်တော့ရှိကောင်းရှိနိုင်တယ်ကျွန်တော်မြန်မာလည်းရှိတယ်เนาะဘိတ်ဆွေအိုက်ခဲပါကသူတို့ကိုကြီးနိုင်ရင်အင်မတန်ပါပဲတိုးတက်တယ်ဟုတ်တယ်မလားအခုခဲပါနောက်အဲ့လိုလုပ်ကြည့်ပါလားအခုဟာလားအဲဇုတ်တုံကိုဇုတ်တုံကိုတွားပြီးတော့ရီဇာတော့ဘရိုက်ဒီဘရောညတ်တကောင်ကြီးပါလာပြန်ရတော့တော့လာဆောင်တရှိဆိုမှာတွားကြည့်ရဲရီတော့ပါအာဒါမရှိဘူး
ဟာလေလေယခက်ကပြောင်းနေတယ်နော်ခက်ကပြောင်းနေတယ်ဒါကြောင့်ကျွန်တော်ကခုနပြောတာဒါပဲကျွန်တော်တို့သူကိုတယောက်အဲ Buffalo လို့ YouTube မှာနေနေဆိုတာတော့ဘယ်လောက်ထိခက်စားလဲလူတွေကကောင်းလားမကောင်းလားသူတို့အရင်ကြိုက်တယ်နေကောင်ကရှိတော့အမိပွိုင်းဒီဖြစ်လိုက်ပြီဖြစ်လိုက်ပြီဟုတ်တယ်မလားကြည့်လိုက်ခက်ကပြောင်းနေတယ်မိတ်ဆွေဒီကနေ့ခက်ပြောင်းနေတော့ကျွန်တော်ရဲ့ယုံကြည်ခြင်းနဲ့ကျွန်တော်ပြောင်းနေဖို့လိုတယ်ဟုတ်တယ်မလားရှင်ပေါ်လို့ရဲ့ဒါဒေသနာကိုကျွန်တော်ကြည့်အောင်ရှင်ပေါ်လို့ကခရစ်တော်ကိုဘယ်မှာတွေ့လဲဆိုလို့ရှိရင်တော့ဒါမစကလမ်းပေါ်မှာတွေ့တယ်ဟာလေလေယဟုတ်တယ်မလားဘယ်မှာခရစ်တော်ကိုသူတွေ့လဲသူရဲ့အပြည့်အစုံကဘာလဲဆိုရှင်တော့ရှင်ပေါ်လို့တော်တဲ့ရည်ရွယ်ချက်ကဘာလဲငါဒီတရားဟောနေတော့ခရစ်တော်အတွက်ယေရှုနာမကိုတရားဟောနေတော့လူကကတတ်မယ်ရိုက်မယ်ဆိုပါတော့တော်တဲ့အကြံစီပဲဘုရားရဲ့အလိုတော်မရှိတဲ့ခါမှာဒါမစကရဲ့လမ်းရဲ့အပြည့်လမ်းပွင့်ကြီးပေါ်မှာခရစ်တော်နဲ့တွေ့တဲ့ခါမှာရှောလူရှောလူတင်းနေဘာဝင်းစင်းတဲ့တလားအဲ့ဒီချင်းရှိတယ်လားခရစ်တော်ကိုသူမတွေ့နေတော့နောက်ဆုံးမှာတော်တော်နဲ့ကျွန်တော်ပြောမယ်ဘယ်သူလဲကျွန်တော်ခရစ်တော်ကိုသူမေးတဲ့အခါဘာပြောလဲခမညင်းဆက်တော့ငါပဲညင်းဆက်တဲ့သူကခရစ်တော်ညင်းဆက်တဲ့သူကပဲငါပဲလို့ပြောတယ်နော်ကျွန်တော်လေ့ကျင့်တယ်ဒီမှာမိတ်ဆွေဒီကနေ့အယုတ်ချောသလားအယုတ်ဆိုးသလားတော်ကောင်းသလားအရက်ကူးသလားပတ်စံမရှိသလားရှိလားမရှိလားဘာမှမမှုနဲ့ခရစ်တော်နဲ့တွေ့တဲ့အခါမှာလေဒီအရာလေအားလုံးဘုရားပြည့်ရှင်းသွားမလဲအဲခရစ်တော်ပြည့်ရှင်းသွားမယ်အခုကျွန်တော်ကြည့်ပါကဲအရက်ကူးလားကောင်းလဲပြောတော့မပူတပူဟာမပူတပူအဲအဲ့နာတော့လေမပူတပူတဲ့ဆိုတော့ခဲအရမပူရှင်းလည်းမရှင်းဘူးဟုတ်တယ်မလားတော့လေနော်လူတွေကလေအကောင်လောကအကောင်ပဲကြိုက်တယ်ဟုတ်တယ်မလားလူတယောက်ကတော့တင်းတင်းချင်းလူစိမလားအယုတ်ဆူးလိုက်တာနားကပါလဲဟာစိတ်ကောင်းမလားမကောင်းဘူးအယုတ်မဆွေလေဒါတော့ဆက်တယ်ဟာဆရာဖိုင်ကိုအင်ဂျီယာလာတယ်။အာငါအရင်ကြိုက်တယ်မတွေ့ဘူးဘူးနော်။ပြောရင်ပြောလိုက်အောင်တယောက်မှလည်းဒီကိုအင်ဂျီဝက်ဖူတာမတွေ့ဘူးဆရာမတယောက်တည်းမှကျွန်မတွေ့ဘူးတယ်ကျွန်တော်တွေ့ဘူးတယ်ကျွန်တော်ပြောလား။ပြောပဲ။အကောင့်မလာပြောတာဟုတ်။ဒါပေမဲ့တွေ့တဲ့ချင်းကျွန်တော်ကိုပြောလိုက်အာဆရာမအရက်ပူတယ်ရုပ်လည်းဆိုးတယ်။ဟာဖိနာလည်းပါပဲပြောခဲ့ရပါဖြစ်မလဲ။လက်နှုတ်ဆက်ဖို့ကနေတဲ့တာ။နေချဖို့ကနေတဲ့တာ။ကာယကမ္မကံပြလိုက်တော့လူတွေကလည်းအကောင်းပဲကြိုက်တယ်ဟုတ်တယ်မလားမိတ်ဆွေကျွန်တော်တို့လူသားဆိုတာအကောင်းပဲကြိုက်တယ်ဒီကနေ့ကျွန်တော်တို့ကလူသားတာမဲ့ပုထုဇဉ်လူသားဖြစ်တဲ့ခါမှာဗာလဲအကောင်းပဲကြိုက်တယ်ဘာကြောင့်လဲဂျေနီဆက်ခန်းတိမှာဖခင်ကကျွန်တော်တို့ကိုသူ့ရဲ့တဏ္ဍနဲ့သူ့အောင်ဗာလဲဖန်ဆင်းထားတယ်ဒါကြောင့်ကျွန်တော်ကအကောင်းကြိုက်တာမမှားပါဘူးဒါပေမဲ့မိတ်ဆွေအကောင်းကြိုက်တဲ့နေရာမှာမိမိရဲ့စိတ်ဝိညာဉ်နဲ့ခန္ဓာကိုယ်အားလုံးကိုပြောင်းသွားစေတဲ့အကောင်းကိုကြိုက်ပါစင်တော့အကျိုးမဲ့မပေးနဲ့နော်မိတ်ဆွေဒီကနေ့ဟာလာအောင်မီလာပြီတိုးတက်လာပြီဆိုလို့ရှိရင်တော့ပုံပေါ်သတိထားပါခရစ်တော်နဲ့ပုံပေါ်နှိလာပြီဆိုလို့ရှိရင်တော့ဆူတောင်းပါဖခင်တရားကိုကျွန်တော်ကတရမဲလို့နေတဲ့အခါမှာနောက်ဆုံးမှာအခုက business တမားမြင့်ဝင်လို့ပါလေ hallelujah ပြောတော့စိတ်ပျော်ရွှင်နေပြန်စနောက်ဆုံးမှာတိုးတက်တာပါလေကမ္ဘာကြီးတရားတော့တည်တော်တဲ့လူဖြစ်ပေါ်ရည်ကြီးတယ်နော်ယုံကြည်သူဖြစ်တဲ့ခါမှာကျွန်တော်တို့အမှန်တရားနဲ့တမန်တရားပေါ်မှာတွားနိုင်နေဆိုလို့ရှိတော့အမှန်တရားကျွန်တော်ကိုလိုက်မှာဖြစ်တယ်။ဟာလေလုယာကျွန်တော်အရင်ကကျေးဇူးတော်ချီးမွမ်းနေနော်ချီးမွမ်းနေ။ဘာဖြစ်ကျွန်တော်တို့ဒီပြောနေကြမယ်တောင်ပိုင်းမှာဆိုလို့ရှိတော့ကေရိုပါရာနေဆိုတော့ဆိုတာအင်မတန်မှမကြီးပါနဲ့နော်။အာမိဘတွေလည်းပြောလာတယ်။ဒီကနေ့ကျွန်တော်တို့လာတယောက်နဲ့တယောက်ဒီကနေ့ဒီစတဲ့ဆွေးနွေးကြတာအထက်ဖက်ကလေးကကျွန်တော်တို့လုပ်တဲ့လုပ်တဲ့လုပ်ပါပြီဟုတ်တယ်မလားဒီကနေ့မိတ်ဆွေတားတဲ့ကြီးမားတဲ့အရာကပါလဲဆိုတော့ခရစ်တော်ကိုတည်ကျွန်တော်ကပုံပေါ်တော့ဒီစတဲ့ဟာလေလုယာခရစ်တော်ကိုပတိတဲ့အခါမှာကျွန်တော်ဝေကွာတယ်မိတ်ဆွေနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်ပါတယ်ခရစ်တော်ကကျွန်တော်တို့ကိုပြောထားတယ်နောက်မှထိုအရာများကိုပေးတယ်ပေးမယ်လို့ပြောတယ်
တမန်တော်ကကျွန်တော်တို့ကိုပြောတဲ့အခါမှာဘယ်တော့မှချွေချက်မရှိဘူးဘယ်တော့မှနှောင့်နှဲ့တယ်ဆိုတာမရှိဘူးเนาะအဖြေကိုကျွန်တော်တို့မရဘူးဆိုတာမရှိဘူးမိတ်ဆွေဖြောက်ပတ်ချက်ကိုပထမခရစ်တော်ကိုခရစ်တော်နဲ့ရှာပါเนาะခရစ်တော်နဲ့ကျွန်တော်ရှာပါပထမဆုံးခရစ်တော်ကိုတွေ့နေအောင်ရှာပါNo, kita boleh sesat ciri lo sih boleh lihat. Look at the face of Jesus. Look at the face. Di kene cenderung halah. Apie tama, no, suya reo zaman cenderung. Sokume apie piane le jure pide. Kian sura, amie na cenderung langsam lo. Jauh jin amie na cawan dah tu, datang tapi boleh. Kian sura cenderung amie na siap ni mac kian mau. Kian pide mau jauh jin amie kain mac zaman. Kita sura amie na tuan ni boleh. Naya tepoga boleh lo tu. Hallelujah. Besui.ဒီကနေ့ခပြားမှာရှိတဲ့တဘိုးတွေခြေတော်ချင်းအချင်းချင်းခြေတော်ချင်းရှိသလားသူတပားကိုမိတ်ဆွေမုန်းသလားသူတပားအပေါ်မှာမနာလို့စိတ်တွေရှိသလားသူတပတ်ကိုမကျင်တက်လို့တခုခုဖျောက်လို့ချင်သလားမိတ်ဆွေဒီခြေတော်ချင်းအားလုံးကိုဖြေရှားလိုက်ပါခရစ်တော်ကိုကြည့်ရဆိုရင်တရားရံပြတ်ကိုချိုးပေးနိုင်တယ်မိတ်ဆွေခြေတော်ချင်းရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့တသက်ဘယ်တော့မှတိုးတက်မှာမဟုတ်ဘူးခမည်းတော်တသက်မြင့်တဲ့စိတ်ပြိုနိုင်မှာမဟုတ်ဘူးခမည်းတော်တရွှေလန်းခြင်းရှိပါမဟုတ်ဘူးမိတ်ဆွေရွှေလန်းခြင်းရှိအောင်ဒီခမည်းရဲ့ရံတို့ကိုဒီကနေ့ညမှာတော်ပြတော်မှလိုက်ပါဆူတော့ပေးလိုက်ပါမိတ်ဆွေအတ္တတာပြောင်းလဲခြင်းရှိရမယ်ဟာလေလုယာမိတ်ဆွေပြောင်းလဲခြင်းရှိရမယ်မိတ်ဆွေစိတ်ပြိုရမယ်ဘာလို့တိခံတဲ့တော့စိတ်ရှိရမယ်ဟာလေလုယာမိတ်ဆွေပြောင်းလဲခြင်းနဲ့စိတ်ပြိုခြင်းနဲ့ကောင်းကြီးခံစားခြင်းနဲ့ဆိုရင်ကျွန်တော်ရတ္တတာမှာရှိတဲ့ပထမဆုံးမိမိရဲ့အတ္တတာမှာခလုတ်ဖြစ်တဲ့ဥသာအတော့ချက်ဖြစ်တဲ့အရာမိတ်ဆွေဖြည့်ရှင်းဖို့အတွက်စိတ်နှလုံးနှိမ့်ချရဆိုတဲ့ဖြည့်ရှင်းတာကိုဆုတောင်းပါတောင်းပန်တည်းလဲဆိုတောင်းပန်ထက်လိုက်နော်ဘုရားရှင်ကောင်းကြီးပေးမယ်အတင်းတော်ကိုကောင်းကြီးပေးမယ်အကျောင်းတဲ့ကိုကောင်းကြီးပေးမယ်တောင်းမထိုးအရာများကိုရလတန်းဆိုတဲ့ကျမ်းစာရှင်မသက်ခရခိုင်6အငယ်33မိတ်ဆွေလုံတဲ့တဲ့ကနေစပြီးတော့လုံတဲ့အချိန်မှာပဲကောင်းကြီးခံစားမယ်ဖြောက်မချီကိုပထမခရစ်တော်နဲ့ရှာပါနောက်မှတရားနဲ့အားလုံးကိုတောင်းတလို့ဖျက်ရှင်ကောင်းချီးပေးမယ်အရောက်တိုင်းဖျက်ရှင်ကောင်းချီးပေးပါစေ။